ข้าวสวยตึกไปเปียเทไปเนาะไปเปียโอ้เมียๆเลยเทไปได้เนาะเฮ้ยมาอยู่มั้ยชิชิซะซะเลยเนาะကဲတေဘွေစတင်ပါတော့ဗျာဒီနေ့ပထမဦးဆုံးလေ့ကျတဲ့တေဘွေကတော့မင်းနိုင်ရွေးချယ်မှုရခေါင်းနှလုံးနဲ့ခေါင်းသုံးလုံးနဲ့အောက်ပိုင်းပါဗျာနော်တော်စင်အရာကျော်ခေါင်းဂျွန်စောခေါင်းဆရာလေးအောက်ပိုင်းပွဲစဉ်လေးပါဗျာနော်တမက်ရိုက်ဗျာမမဝမ်းသာပါအောင်ကြီးရေမင်္ဂလာပါဗျာနေလာပါကိုကျော်တီဟာရေဝါလာပါပေါ်စားပါတယ်ညီတို့ share ပေးကြအောင်နော်လက်ဝမ်းမလက်ဝမ်းပါဗျကိုကုံကျော်ရေမင်္ဂလာပါဗျာကျွန်တော်အတန်နာနေလို့ပါနော်ညီကိုတို့ကြီးမင်္ဂလာပါကိုဝင်းကျော်ကြီးကဲညီကိုတို့ share ပေးကြပါဦးမြင်နော်မင်္ဂလာပါစောအားလင်းကြီး share လေးနဲ့ကူညီပေးကြပါดู1 over 1 over ဖြစ်သွားပြီเนาะတော့စင်အရာကျော်ခေါင်းကျော်ပါဗျာเนาะကျွန်စောလည်းခေါင်းကျော်ပါဆရာလေးအောက်ပိုင်းပါဗျာเนาะမင်းကိုချင်းရေတဲ့ကိုကျော်စင်ထက်ရေပြောပါဗျာမင်းရှုံးသွားရေเนาะမင်းကကောင်းနေဗျာတော်စင်ကောင်းရတယ်ကောင်းနေဒီလုံးကတော့ကျွန်စောအရင်ကောင်းလုံးအကြီးပါပြီနော်ဟုတ်ပါတယ်ခင်ဗျာကိုကျော်စင်တက်ရေကိုမင်းဘွဲ့ရဒီဘွဲ့ပြီးမှလာမှာပါသူတို့ငေါမဲလန်တဲ့အချိန်မှာစိတ်ကြိုက်ပေါ်တဲ့ဘောရောအနိုင်ရတဲ့လူကရွေးချယ်ရတာပါဗျာနော်ခြေတော်ကြီးပြသွားပြီဗျာကျေစောကျေစောကောင်းလीပါနော်ဟုတ်တယ်ဗျာကိုရဲရေနော်โอเคပါဗျာကျူးတင်ပါတယ်ဦးဆောင်ဝင်သားအကြီးကောင်းကြီးအားပေးနေမှုတို့ကျေးဇူးထူးပဲတင်ပါတယ်ဗျာနော်ကဲကျူစောကောင်းသွားပြန်ပြီနော်1 2ပါဗျာเอาเลยนะ
ကိုမင်းကတော်စင်နဲ့ပါဗျာနော်တော်စင်ကိုမင်းပါနောက်ပွဲမှာပါဗျာနော်ဒီပွဲတော့ဒီမှာဦးဆုံးတော့တဲ့ပွဲလေးပဲဖြစ်ပါတယ်တဲ့ကြီးဘယ်လောက်လဲဆိုတော့ကျွန်တော်လည်းမသိဘူးဗျာညီကိုရေ sorry ပါကျွန်တော်အဲ့လောက်ထိမသိပါဘူးဗျာနော်သူတဲ့ကဘေးဘေးကြီးတွေလောက်ပဲကျွန်တော်ကြားပါတယ်ဗျာကျွန်တော်ဒီစင်ပွားနေလုံးဝမစင်ရလို့ပါနော်ဟုတ်ပါတယ်ခင်ဗျာကိုမင်းဝင်နောက်ပွဲပါကိုရေးမြင့်ထုံးရင်နော်တကြီးမလာပါဘူးဗျာကကြီးလောလောဆယ်ဂူအောင်တိုင်းကျင့်တယ်ထင်တယ်ဗျာနော်အဲညီကိုတို့ရဲ့ share လေးတွေကြည့်ကြပါသေးဗျာ share လေးလက်မလေးအသေးလေးလေးမြင်ကြပါသေးဗျာနော်ကိုဟာရေဒီပွဲစဉ်လားမပိုင်ရင်တော်ကျွန်တော်တားတယ်ထင်တယ်ကိုချင်းလေကိုဟာပြောဒီပွဲစဉ်လားမသိဘူးတော့ကိုဟာရေတူဝမ်းပါဗျာနော်တူဝမ်းပါဗျာနော်ဆွေရှင်လုံးကလိုင်းလွင်လာဆိုတော့မလဲပါဘူးကျွန်တော်ပြရအောင်ခန္ဓာပွဲတိုင်းတိုင်းပြနေပြီးတွေ့နေရပြန်နော်ခန္ဓာပွဲတွေ့နေပါလေကြာရှင်တဲ့ပွဲတွေ့နေတော့ပါဟေးဟေးဟေးနည်းနည်းဝေးသွားပြီဗျာနော်3 1ဖြစ်သွားပါပြီနော်ကိုမင်းကတော့ပျောက်နေပြကဲကိုမင်းတော့ပေါ့ကြီးရာဆရာလေးနဲ့ကျွန်စိုးစွာကြီးပြန်တော့3 1ပါကြနော်စာပြချင်းပါကြနော်စာဘီချိန်3 1ပါ3 1ပါဗျာနော်3 1ပါဗျာနော်4 1ပါဟုတ်ကဲ့ပါခင်ဗျာကျော်စင်ချက်ရေလာခက်လို့ရပါလိမ့်ဗျာနော်မလေးရဆိုရင်တနေကုန်ကျွန်တော်ကစားကြရပြီဗျာနော်ကိုမင်းပျောက်နေဗျာနော်ဖိုင်ဝမ်းပါကမ္မရီရောတပြည့်ပြည့်နဲ့ကွာမှုတော့ကြီးမားနေပြန်နော်ဆရာလေးနဲ့ကျွန်စောစီမရတော့မြတ်မြရာကျော်တော်စင်တွဲရတယ်တော်တော်လေးတော့တွဲကြီးတယ်ပြန်နော် 15 ပါအဘိဂျိန်5 1ပါဗျာဟုတ်ပါတယ်ဗျာအဲ့လိုပြောင်းမှကြီးကောင်းတာပါဟုတ်ပါတယ်ဗျာတော်ပါပါရောင်းပါမင်္ဂလာပါကိုရံညွှန်အောင်နော်ဟေးတော်စင်အလင်းကောင်းတကောင်းတမရသွားပြင်ဗျာပါတယ်အသက်ပါပါလေဒီဂျေတီးလို့ရအောင်ကတီးလုံးလေးနဲ့ပြင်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 
စစ်ပွဲဖြစ်သွားပြီဗျာနော်အဲနားလည်မှုလွဲသွားပြီဗျာတော်စင်းတဲ့အရာကျော်1စစ်ပါတမတ်6မှတ်ပါဗျာနော်စဘီချိန်စဝမ်းပါအမခေါ်ဝိုင်းဗျဒီပွဲစဉ်ကတော့တော်စင်အရာကျော်အတွဲစားဝါမလားကြည့်ရမယ်နော်စားဖို့တော့များနေပြီဗျအောက်တဲ့ရာဇာမင်းရဲ့အဲ့တဘောက်လို့ရှိရဗျာနော်ကျွန်စောနေဆရာလေးနားလည်မှုတွေတော့လွဲနေပြီနော်တောင်းတယောက်ဟုတ်တယ်ဝိုင်းရောဟုတ်တယ်ကိုင်းညာတော့ဟာနော်ဂျီဘူးမြူးနေရတာနော်ကောင်းလာတော့ဟာကြောကောင်းတယ်ကောင်းတယ်ဗျာချင်းသွားပြီဗျအဲကိုကျင်းနေမလားမလားပါဘူးကိုကြီးကိုကြီးဖုန်းလေးချင်းမှုလုပ်ပြပါဦးလို့ไม่เนาะไปยาวไปเนาะซะบาบีရကြော်ရအကွက်ချောင်းမြောင်းမှုကတော့တကယ်ကိုကြောက်ခမန်းလိလိပါဗျာနော်အမေကတော့ကြော်ဝိုင်းဗျာကိုမဲတမတ်ဖြစ်သွားပြီဗျာနော်မင်္ဂလာပါခင်ဗျာဇေလင်းထွန်းရေကျေးဇူးပါညီမလေးလက်ဝမ်းဖြစ်သွားပြီဗျာနော်လက်ဝမ်းဖြစ်သွားပါပြီဆရာလေးတို့ဘက်ကတမတ်နဲ့ကြံခဲ့ပြီဗျာနော်လူရှိရနေလေးပြောပါလားဒါအတော့ကထောက်ပါရဲ့နားရတော့ဘူးလားဆယ်မတော်ရောက်နေကိုကြီးစားပြီလားကျွန်တော်အခုမှခောက်ဆက်တုပ်စားပါပါကိုပူဝင်းရေညီလေးနော်အဲဂျွန်စောနဲ့ဆရာလေးတိုင်ပြောက်နေပြီဗျနော်ဒီပွဲစဉ်ကတော့တိုင်ပြောက်နေပြီဗျမတီအောင်မတီအောင်မင်္ဂလာပါသူရရေဆရာလေးနဲ့ဂျွန်စောကြားထဲမှာနားလည်မှုအကြီးကြီးတွေလွဲပြီးတော့ท่านจําไม่อยู่ขึ้นนี่ได้เลยเนาะเนี่ยจะขึ้นไปเลยเนาะแกจ้องเนี่ยโหลมัดตัดเลยเนี่ยเนาะ2 level มา2 level มาเนาะ2 1มาเลยเนาะ2 13 1มาเดี๋ยววินเยติอุทุเป็นเต็มมาเลยญีกวยเนาะมา3 11มา3 11มาI'm
ခေါင်းမကူကွေလဲပါ3ပါစတမတ်3မှတ်ပါညီကိုတို့ရေနော်ညီမသူရေလာစားလို့ရပါပြီဗျာနော်ညမနေနဲ့ပွားမှုကတော့တော်လေးကြီးမားနေဗျဆရာလေးနဲ့ကျွန်တော်အမိလိုက်နိုင်မလားကြည့်ရမယ်ဗျာနော်စနမ3မှတ်ပါဟုတ်3ဖြစ်သွားပြီเนาะဟုတ်3 3 all ပါဗျာเนาะ3ဖြစ်သွားပြီเนาะကျွန်တော်ခြေတော့ပိတ်လိုက်တယ်သူတို့အမတ်ကွာသွားပြီเนาะဆဘီချိန်ပါဆဘီတလုံးပေါက်သွားပြီဗျာဆရာကြီးနော်ဖိုးဟုတ်ပါကောင်းမြန်ပြန်တော့ဒီတုံးတော့ဖိုက်ဟုတ်ပါရမလေးတွေပြန်ပြီးတော့စုတာပြန်တော့ဖိုက်ဟုတ်ပါโอ้ไฟบาโอ้โหมาก็รอ5ไฟขึ้นตัวกวนยาวอีกเนาะสามีเชิญมาสามีเชิญควายไปมาวันไฟบาเว้ยเลยเปียเนาะ10 point ขึ้นต่อไปพี่โอเคตําแหน่งตัดได้เปียเนาะ7 point มาเปียเนาะไทม์เอาท์ขอไล่เปียเนาะไปซ้ำมาเปียเนาะพี่ซ้อมมั้ยเปียซ้อมมาเปียเนาะ
တော့ဒီပွဲစဉ်ကိုတော့ဆရာလေးနဲ့ကျွန်တော်အမတ်ပြည့်နဲ့အရှုံးပေးလိုက်ရပြီဗျာနော်ကျေးဇူးတူပဲတင်ပါတယ်ညီကိုတို့ရေနောက်ပွဲတော့ကျွတ်တင်ပြင်ဆင်တဲ့အနေနဲ့လိုက်လေးကိုချက်ခွင့်ပြုပါကြနော်